မြို့သားလွတ်တော်ကအတည်ပြုလိုက်တဲ့မြန်မာဗုဒ္ဓဘာသာဝင်မိမများအထူးထိမ်းမြန်းခြင်းဆိုင်ရာဥပဒေဟာလူ့အခွင့်အရေးနဲ့ကိုက်ညီရလို့မြန်မာနိုင်ငံလူ့အခွင့်အရေးကော်မရှင်ကပြောဆိုလိုက်ပါတယ်ဒီသတင်းကိုမေဇာချန်ကပေးပို့ထားပါတယ်ခင်ဗျာလူရဲ့ပိုင်းတွင်မြို့သားလွတ်တော်ကအတည်ပြုပြဋ္ဌာန်းလိုက်တဲ့မြန်မာဗုဒ္ဓဘာသာဝင်မိမများအထူးထိမ်းမြန်းခြင်းဆိုင်ရာဥပဒေပါအချက်တွေပေါ့ရက်ဖက်ဖွဲ့စည်းတဲ့လူ့အခွင့်အရေးလှုပ်ရှားသူများကြားအငင်းပွားနေချိန်မှာမြန်မာနိုင်ငံလူ့အခွင့်အရေးကော်မရှင်ရဲ့ဒုဥက္ကဋ္ဌကကုလို့ပြောဆိုလိုက်တာပါကမ္ဘာလူ့အခွင့်အရေးကြေညာစာတမ်းတဲ့ကပြဋ္ဌာန်းတဲ့အချက်တွေနောက်ပြီးတော့ကျွန်တော်တို့စီတော်မှာပြဋ္ဌာန်းတဲ့အချက်တွေဒီအချက်တွေကိုထိပါတဲ့သဘောကျွန်တော်မတွေ့ပါဘူးเนาะဟိုကဒီအမျိုးသမီးရဲ့အခွင့်အရေးသူ့ရဲ့ရပ်ပန့်ခွင့်ခံစားခွင့်ဒဏ်လုံမီများခွင့်အတွက်ဒီကာကွယ်ပေးတဲ့သဘောတွေ့ပါတယ်ဒီမှာတော့မှတ်ပုံတင်တဲ့စနစ်တစ်ခုကတော့ကျွန်တော်တို့နိုင်ငံအနေနဲ့တော့ဒီအလေးထားကသိပ်ပြီးတော့မရင်နေဘူးရခင်ဥပဒေမှာပါရှိတော်လည်းပဲအတိအကျလိုက်နာဆောင်ရွက်ကြတာကျွန်တော်မတွေ့ရဘူးအခုလက်ရှိဥပဒေကိုအတည်ပြုလိုက်မယ်ဆိုရင်တော့ဒါကိုတိတိကျကျလိုက်နာဆောင်ရွက်ခြင်းအပြင်အမျိုးသားရောအမျိုးသမီးရောကျွန်တော်တို့ညီမျှတဲ့အခွင့်အရေးတွေရရှိမယ်အထူးသဖြင့်အကယ်၍ဒါတော့ဘာသာမတူတာကိုကျွန်တော်တို့ညီညွတ်တာလည်းဖြစ်တဲ့အတွက်ဒီဘာသာနှစ်ခုရဲ့အပြန်အလှန်နားလည်မှုယုံကြည်မှုကိုလည်းပဲအပိအမျှပြုရကြမယ်လို့ကျွန်တော်အနေနဲ့မြန်မာနိုင်ငံကြီးပါတယ်ထူထိမ်းများခြင်းဆိုင်ရာဥပဒေကြမ်းလွတ်တော်မှာတင်သွင်းတဲ့အချိန်မှာအမျိုးသမီးဖွဲ့စည်းတွေပါဝင်ရက်ဖက်ဖွဲ့စည်းတရားကျော်ကလူ့အခွင့်အရေးနဲ့ပတ်သက်ပြီးချိုးဖောက်မှုတွေရှိတဲ့အတွက်ကန့်ကွက်မှုတွေလည်းရှိခဲ့ပါတယ်အဓိကကန့်ကွက်တယ်ဆိုတာလည်းမြန်မာရဲ့ခုနပြောသလိုပေါ့မြန်မာနိုင်ငံအနေနဲ့နိုင်ငံတကာဟိုဥစားလူ့အခွင့်အရေးနဲ့ပတ်သက်တာတွေနောက်ပြီးတော့အမျိုးသမီးခွင့်အရေးနဲ့ပတ်သက်တာတွေကတိကဝတ်ပြုထားတဲ့ဟာတွေရှိတယ်ပေါ့နော်အဲ့လိုကတိကဝတ်ပြုထားတဲ့ရှိတဲ့အခါမှာဥပမာဆိုလို့ရှိရင်စီတော်ပေါ့နော်စီတော်ဆိုလို့ရှိရင်ဟိုအမျိုးသမီးအားလုံးကိုအကာအကွယ်ပေးရမယ်ဆိုတာစီတော်မှာပါတယ်ဆိုတော့စီတော်ကဗုဒ္ဓဘာသာအမျိုးသမီးတယောက်တည်းကိုကွက်ပြီးတော့ကာကွယ်ပေးနိုင်အောင်အမျိုးသမီးအလုံးကိုကာကွယ်ပေးရမယ်ပေါ့နော်အဲ့လိုမျိုးမဟုတ်ဘဲနဲ့ဒီဥပဒေကဒီဗုဒ္ဓဘာသာအမျိုးသမီးကိုပဲကာကွယ်ပေးရမယ်လို့ပြောထားတဲ့အတွက်ကြောင့်အမျိုးသမီးတွေခြားထဲမှာဘာသာမတူတဲ့အမျိုးသမီးတွေခြားထဲမှာခွဲခြားဆက်ဆံတဲ့ဥပဒေဖြစ်တဲ့အတွက်ကြောင့်ဒီလေးလာတုံးသက်နိုင်ငံတကာလေးလာတုံးသက်တဲ့သူတွေဆိုလို့ရှိရင်စီတော်နဲ့မီဘူးလို့လည်းတုံးသက်ထားတာကိုတွေ့ရတယ်ပေါ့နော်မျိုးသားလွတ်တော်ကအတည်ပြုလိုက်တဲ့ဒီဥပဒေဟာအမျိုးသမီးတွေကိုကာကွယ်ပေးနေတဲ့သဘောလားထိန်းချုပ်ချင်နေတဲ့သဘောလားဆိုတာစဉ်းစားဖို့လိုတယ်လို့လူငယ်အမျိုးသမီးတူကအခုလိုပြောပါဗျာ။ပြဋ္ဌာန်းတဲ့ဥပဒေလားဆိုချန်တဲ့နိုင်ငံတွေမှာလည်းရှိပါလိမ့်မယ်ဒါမျိုးဥပဒေလေးလေ။အဲ့တော့ပြဋ္ဌာန်းတင်ပါတယ်ဒီနိုင်ငံအနေနဲ့ဆိုလို့ရှိရင်ပေါ့နော်။အဓိကညီမခုနပြောသလိုမျိုးပေါ့။အဲ့ထက်ကအချက်တွေကအမျိုးသမီးတို့တကယ်ဘယ်ကာကွယ်ပေးနေတဲ့အချက်တွေလားဒါမှမဟုတ်ရှိရင်တစ်ဖက်မှာရှိတတ်တယ်။ဘုံရောဟိုမိဘနဲ့တာသမီးဆိုရင်တော့ရှိသေးရတယ်။တာသမီးကိုကာကွယ်တယ်ကာကွယ်တယ်နဲ့ဒါမဲ့ထိချုပ်လိုက်တဲ့အပိုင်းတွေဖြစ်သွားတဲ့လေတစ်ခါလေးကြာလို့ရှိရင်အဲ့လိုမျိုးဖြစ်နေတာအမျိုးသမီးတွေရဲ့ဟိုအပိုင်းနဲ့အခန်းကဏ္ဍတွေသူရတင်ရလိုက်တဲ့အခွင့်အရေးတချို့ရှိတယ်။အဲ့ဒါတွေကိုဟိုထိချုပ်ထားလိုက်တဲ့အရာတစ်ခုမှဖြစ်နေမှာဆိုတော့ကြည့်ရမှာပေါ့နော်။အမျိုးသားလွတ်တော်ကငင်းပွားမှုတွေရှိနေတဲ့ဥပဒေကိုသာအတည်ပြုခဲ့ပေမဲ့လူမှုဝန်ထမ်းဦးစီးဌာနအမျိုးသမီးအဖွဲ့အစည်းတွေနဲ့ UN အဖွဲ့အစည်းတွေပေါင်းပြီးတင်ထားတဲ့အမျိုးသမီးများအကြမ်းဖက်မှုကာကွယ်ရေးဥပဒေကိုတော့ပြဋ္ဌာန်းပေးခြင်းမရှိသေးပါဘူး။ကျွန်မကမေတ္တာချက်